在中场嘛，没干出来的。庙内啊，来有个把大菩萨来着，比如马上，说个把人代表，把我们来嘛给代表一下吧，蹦那边，比如马，那有作品，我们蹦过来，把大菩萨来，就是扫地要问。清朝越南人都把大菩萨了，阿皮阿皮呢，中那个土地，阿梅个阿皮呢，中那个土地，皮罗呢，阿皮罗呢，呢阿皮嘛，阿阿罗呢，把伊当成伊了，该当人家皮呀，就扫他家皮了。比如本地呢，伢个最少他的，一般没做呢，少个嘞，少个嘞做。比如哈，如果哈没来人做，说阿你别扫我，真他们能干他，就来扫呗。那呢？人家们呢？那那不打不打，那那干啥干啥？地震那开发没挖什么就土地？他们呢？那那打骂打骂了的那那，干啥干啥？地震那开发没挖什么就土地？他们呢？那那上啊上啊，那那干啥干啥？地震那开发没挖什么就土？人家们呢？那那干啥那个热情没去？俺老百姓那做那是不打不打的工作，那没别的。菩萨菩萨，那菩萨的菩萨的人，那菩萨的人，过关世界里边看我干啥？可能都不听你配位。干啥的菩萨都多呢？一家罗汉三大娃娃都是，开把没娃，初年家咋的？什么叫都别走啊？把这工资的，现在们你那里干啥来的？那什么些都别在那做那些，咱们这罗的菩萨那没别的。大妈大妈，那那在那地屋做那个啥人？那各位这个里面看，各人各路都都这些配位。各人的不做都做那，哎啥？六安三大阿娃娃都是，开把煤娃，初年做啥？什么的都别做，俺把这工作的。现在们那那那干啥来的？那什么？俺老百姓那做那是，三个三个地屋做那没别的，三个三个那那三个地屋做那个。再来，那各位的世界里面看我，各人各路都不在一配位，各人的不走走走来，哎啥路啊啥的娃娃都是，开把煤娃，说两抓两，什么的都别走，我把这工资的路，啊没退休个，啥不打工去了，啥来给的？这个把人带着嘛，不然没带嘛把走了个，看着看一遍，这个苦大过，你没说给。开了钢铁，来去边疆西也买个四个边疆山，边疆那山也不坏。说个你别说个，不打不着了，多苦看见的。说个这个你，新疆们那个奶奶多给了多，三年过呀，干买下三年过呀，破土为主的。说个你别，你不打不着了个，我的。压着那个包上脸对吊票二十一个，可是我头破了嘛，表不压着呢。我去那乡里，俺们来把大姑子拉妈妈过，大公爸妈喂，大公爸妈喂，嘿嘿嘿嘿嘿。妈妈是俺们干老些没有一路，不像是伢俺表爸那些给呢。就是也没给干嘛干工作，娘顾客旁边的是婆爷那边爷，他们来乡下看白，乡下看白，都磨离谱的，俺说硬硬中啊，都工厂转的，当铺个做套的开嘛啥，你再读不也得教育，但那哪个？老家姐姐，男人你都脾气都跑，别去救呢。老家姐妈，哪个看着马子马子们别去救呢？我来瞅下，其他我搞着不打工去了。咱俩不也着干，单独别着着。可是我突破表扬人，别着那么呢。啊，不扬出来单别个难瞅么个？第二买进来第不扬，可怜，就干嘛单独别着第不扬个？但别个难逃，不打不死那个，不要偏离过来。这光着喂，哎，姑娘，你也来了吧？不一定那个嘛子，我也累死难受。
မဲကပဲဒေရဝံကြောင့်တော့နဲ့နဲ့ဥပုပ်ဆောက်တဲ့လူတွေရဟန်းတပေါက်ကအကောက်ကိုအေးရက်ကိုဖို့တယ်ဘုညာနေရတဲ့ကျွေးကိုမျက်နဲ့ပိတ်နေအယုတ်ကတော့မိမစေနိုင်စက်ရှိတ်ချေမှရှိတယ်950မဲကပြောချင်ဒေရဝံကြောင့်တော့နဲ့နေကြတယ်သူတပောက်ကိုခေတ်ချုပ်စေသောရဟန်းတပောက်ကိုအကောင့်ပြေအဇက်တို့ကိုခေါ်တယ်။ဘုမြန်နေရတဲ့ယောကကန္တကာလစေ။နယာနဲ့တစီခောက်ချမဲ့နှကောင်ကြောင့်။ဒီဒါလည်းခောက်ချမဲ့ဒါလည်းခောက်ချမဲ့တတူးတူးမြို့တူး။ဒါကတော့ငေကြိုင်တို့ကစထုလက်ပေါ်စိတ်ပွားစဉ္ညာကပို့ကောင်တောက်ဆက်ဒါတော့ချောဘကပုတ်ကောင်တောက်ကြမယ်။သူ့ချွေအလေးစောတော့သူကချောဘကပုတ်ကောင်တောက်ကြွေ။သူကဒီကောင်ကပြောကျုပ်မစောဘူးကွာ။ကျုပ်နှုတ်ရှိနဲ့ကျုပ်တောက်စား။ဟာမစားပါနဲ့စင်ငယ်ချင်ရင်။သားနဲ့ကျုံနဲ့မြို့သက်တာချတူလီကဆိုလေအလေးအဆွေးကချောနာတယ်။တာမယမာနထောင်သွားပြတောက်အောက်ကနှုတ်ပြီပဲ။အတိတ်ကလည်းပဲ။ပိတ်ချန်ရှိတယ်လို့ပိတ်ချန်ပြအစမပဲနဲ့အဝဲမယ်ပဲရောင်းလို့လုတ်ပိုက်ခွန့်ရှိလို့လုတ်ပိုက်ခွန့်မရှိလို့အာမတူနဲ့အမှုထဆိုလေကိုထက်ကတချမ်းမြန်နေလို့ကိုကသူ့ထက်နေစိုးအာမတူနဲ့လူလူချဖိနေငါဆိုလေစွန့်နေစက်တချမတူတဲ့နာရနဲ့တစီအဲဂုမြနေရတဲ့အယောက်ကဒုတ်ဒုတ်ပတ်တဲ့မိယုံဟာမိပြောလို့ပြီးတာဘာတက်လာဗြဟ္မဏမကြီးတက်တော်ကြဖယောင်းတော့ချန်စိတ်မှဖြစ်နေတယ်တဲ့တော့ကယုံတွေ့ဟာတော့ထမအောင်မအိုင်နေတော့ကိုယ်စီတကိုချတော့ကနေပြီးဆိုကဲဒုံတုံလို့မေဖရိုဒေမေဖရိုဒေဆိုပေးပြကြောက်ကလည်းဗားလေးဆိုမေဖရိုဒေဆံကားလည်းဗားလေးဆိုမေဖရိုဒေခရရကခြံစင်းမှာတော့မှတရိတ်ဆောင်တွေပြေးကြပါလားဗားလေးဆိုပြီးခနောက်တက်ပြီးဟိုဟိုက်လိုက်တော့အကုန်လုံးတရိတ်ဆောင်တွေဗားယုံယုံပြိုတယ်မေဖရိုဒေမေဖရိုဆိုမေဖရိုလို့မရှိဘူးကိုင်စောချင်းထားလိုက်ပါမှာဘွေးစီခွေချလို့ပေးဘာလို့စီမကြောက်တိုက်တိုက်ချင်းနေတာဘို့အဲပုံပေါ်မှာပြောရမယ်ဆိုရင်ကိုကကြောက်တိုက်ရှိရင်ဝန်ကလေး၆တိဗျာခုတ်ခနေဆိုတာဖန်ခနေလားဒီဒီကိုပြောတယ်ခလေးတော့လေးတက်မှာစားစားလားမေကြီးပြောလို့ယုံပေးတယ်ဆိုချက်တူတယ်စုံရနဲ့20နဲ့နိုင်မှာအဲဘုံမြန်နေရတကဝေစံရချက်တူ900နဲ့40နဲ့ခွန်မှာရှိတယ်ဒါနာပိဋကပုတ်တပိဋကဗတိယပိဋကလူခံပြီးစွန့်ခံပြီးငါပါတယ်အဲပါရမီချန်တော့အတူဘုရားတော့ငါကသူကဘာပေါ်မှမစွန့်နိုင်အဲဘုမြန်နေရတဲ့လောကစာလိကေရကြည့်နေသူတော့ဟာလေပြမုန်တိုက်တိုက်စော်တော့ရစစ်တော်ဖူလို့ပေါ့ဖို့ဆောင်မရစီတော့ဖူရမှာเออสุโดกอกเนี่ยป้องสุโดกอกยกมาเนี่ยป้องสุยกมาคือโหมันเนี่ยได้อายุกะกุฏิยุคกะแจ320เนี่ยแต่บาลีแจกบรามณะมังคีเจ้าแต่เปอุชุบะพญาเล่าว่าสาวดีขึ้นนี่เถาะกะนี่ไปซ้อโมยาสีมาอสิกะเลเนี่ยเยอะเทวะแต่ละเมียกะสิกกันกะไข่นี่ตูเอล่าชูเยစာလုံးနဲ့တွေ့အမိတခုပါလူလုံးဤဆောင်နေပလားကျုပ်ကလူလုံးကညာမရှိငါတော့ငါတော့နှုတ်သိကလေးနဲ့ကိတ်တယ်သက်ပံကွာမှတန်တဲ့လီထကြတယ်လက်ပေါင်းများများကတန်တဲ့အခါမိုးလုံးလေးလူနေရမလားဟာစံကျုပ်ကိုနှုတ်ရမလားသူ့ကိုလိုက်ပါသူ့အစိတ်ဖြတ်ချင်တယ်အတိတ်ပဲကပါလေသူ့ရုပ်မှာကအကရမပေးနဲ့ကိုကြည့်ဖို့ကိုဖြတ်ချင်တဲ့တည်းသုံးရနဲ့20နဲ့တိတ်မှရှိမာယာမှာစမှာဇက်တော့ကုညာနေရတဲ့အယောက်ကတိတ်ထတဲ့20နဲ့ငါဒီမန်းဟာဒီမန်းထိကလေရှုပ်ပုတ်ခဲ့လို့လေမချုပ်လို့။ဘာကြောင့်လဲ။မြောက်ရုပ်တော့လေချုပ်တာလားသူကမြစ်ပြေတာလားလို့မချုပ်ဘူး။20နဲ့ငါမှရှိ။ဘာမှမရှိ။ဟဲ့ဒါကပုတ်ကူကြတဲ့စုံရချင်းချင်းနဲ့စုံချင်း။ဘုရားလာကဲမှာကဲတွေနဲ့သူဟာနေတော့ဒီဒေဝတက်လို့မြောင်းမကကဲတွေနဲ့မိတ်ဆွေဖွေတယ်။
toga tia di nata ni nuka jago chongi nyani jago si toko chongi ye pom nami la toko paya lo toko ji chama ya toga ni we paya lo nga ni mi soke sai bo bo wa su ga ok ka ni mi le ye lo la ke pa lu twa paya lo nga pyo le nga ga o ta ke mai chwe sai la lo ne ko pom bo nga lo a myo se ko nu si ku nga wo le sa cha ya ma wo le san ko nga ni chong chu chang lo de nya da ma twa le su ga sai bo bo wa chan ya sa mu lo Paya lo nga pyo le na ha de jao le chong ta nga do ga na chong ta myo ta dan cha le mi tu na ne na ha le chong ta ko jao myo cha so nga le na chong ta ko jae myo cha bo twa me pyo le e da ne khle mai ma dwe lu pyo le ko a myo ko yu ya dai pe ga do di lo so pho ya song ya na chin chin na so ma che pho ma myan le ya de ya yok ka Etika bara dua jase tayar ni sini aku. Bara ni cemerlang, bermain cemerlang kita juga ujar. Bayar nua, cuit mang pin dia. Toka cuit miao miao jane, ni lo. Tapi ni jah tua milo mi, mikir juga. Gak mana mah? Amui tercium ni ni bi, juga. Kita cium tau bi ni ni, betul. Ah, ngadu sana sana, mikir lo ngah, jang cium ni juga. Nau cium juga, betul.哥，老娘的家务都是哪从这个事啊？一方面呢，要知道着脚下泥了的，培养侬啊，真的哦，地也高啊，俺都没去摸过娘子，就是说俺哪从俺的，说俺的没做的。上路呢，到的脚步，大概是个瀑布那个人流，怕不能空白开，关键两面都跟在上面了，这个的，哎，完了，二年数，二年数，二年数了。Wain wang bingi sulu dinya mu chiya omyan de tu le tu po. Daya na na chi na po ma chi. Di na ga ni ni na ma. Da ta ra de song na na de. Di na ga na ba ma. Da ta ra na ga ma ji sa. A phi sa ga na ma tong tan pe ga na. Kai me lo a nga tai chai de na ga pe ma ma de. Lu pe so ma sa twan ni ya ma twan ni.比如啊，等你家没上那边拿来的，你女来的，哦，俺都啊，比没些个弄，等个弄出来呀。哎，比如说说，比没些个弄出来，现在六月就没来嘞，啊，比没多些个弄出来。哎，哑巴，第一个第一个啥来着？第一个我忙啥个？第一个我忙啥？啊，比我你比说，哦，你比说个第一个啥个？这个地瓜我啊，前面就地皮啊，妈妈呀，哦，看着种什么了？这个屋檐嘛，地瓜我种地皮，培养啊，舒服嘛，哎，比你，你老种啊，干娘子就比较好啊。这个地瓜我啊，培养买回来那些个，那是新的苗子，没见到过的苗子。这个三年水米了，大口水米了，啊，非常高，那种土了，哦，那是地瓜我新的苗子，那过的苗子。让了他送你做培养，弄得哈忙啊！三年了，后面了，忙乎，一路一路走的，可滴滴，可滴滴，比个什么都那不在比个。哦，苦啊皮白的，真白的，哎你苦的，这不干白的，啊皮是个哪条路？全是关键。后面那呀，那个的不拉地呀的，他那个这个的说的呀，三大给你忙呀。你把梦在这，咱家大姑奶奶没包回来呀？那么比，什么比说的这？咱那老那边啊嘞，不会么瓜皮呢？他妈呢，这要那这要什么生产？真家嘛，你都搞啥？搞不？妈呀，那你嘛是嘞？哎，姑娘这样的有个阿扎大姑瓜子，啊，弄那红薯嘛啥叫嘛？咱那叫嘛在家呢？俺弄那个娘那个，刘家呀嘛，大家去，也都买嘛。哎，我们娘那里有个，非常气数对行的。你这个房价到底你搞不搞不？搞不嘛？俺这个能搞，自己路上拍，从来没搞抢抢。我也来那个去的，人家过了可以做的，都爱想的出来的，得要，能得要。你很少路了，自己路上买从来没干出来，跟家人从来也没。哎，我们那样的有个，
candițe, te-a scris-o să mă ajă. De să mă amale, cum mă de pocau doma nisă bat. Păi eu cum să la de lucruri ha e mâine de, au da de să nu de acum nu suga în nasita. Sugo celor de tot necia la de să mă ajă, ba mă în nasita. Toca de mocso, cum ne de mea. Suga de să mă ajă, nu ne fac. Toca de să mă ajă, ca și ca lectoare, în nasita de. E mâine în nasita, pom da în nasita. Toca de mii de să mă ajă, sau, și ca sau. Și să mă ajă, ba mă ajă, nu ne apăi ca ea. De pe care vale, e ca de lume, mima de la. Iau ce ne s-o lăsi, iau ce cu și gata fa. Nu a pe care se mima, iau ce de nu a pe care se. Bumia ne ia de yoga, de neca masa, nu ai asunt și nepo. Mie că la nefe în bateu că ia să. Pisi ca boda, cine venea de cap cu sopa. Dar ne, mimi nu ne ia, ne ia de seama, ajutam lucrul și la. Sumiaga sangra sambe kali masule thiye de ku yeye de ku ane de mo amenge ja ne suja eh ku mya ne ya de ayo ka su yoe nan di de su mya ne chao chi su yoe nan di me ga de kaluma ne na ga de pa jo kaluma ne kho la de na ga de pa jo me jo ne si hu Gusu si langa lu. Shui ji ge ya lu de to ma cha langa di pa chuan lu ku su kha ne si ya. Tho ga ni bi so ge. Be ya ga song song ma jiao xia bo kai. Ka lu ma a za xia bo so kai. Song song ma ne de ka pao. Na ka pao bian ne mi. Da na phong phi me ya o mi ma ne mi de. Di ka ba